โอเคยังบ่เนาะยอมบ่เดี๋ยวไงอยู่ตรงนี้แหละใช่ฟิชก็เอางวยซ่ามาเว้ยครับอันนี้เนี่ยกูลาชิล่ะครับဘာမှမပြောချင်းမအောင်ငကိုရီကဒီ romance တဲ့ပုံကငကိုရီကအခုမှရတာမဟုတ်ဟိုတော့နဲ့တွေ့စလက်တွေ့ရရိုက်တာဟိုဘသူအတွက်မှလည်းမဟုတ်ကိုရီနှစ်ယောက်အတွက် memories အနေနဲ့ပဲရိုက်တာဘသူ့ဟိုမှတော့အားကြစီလို့ကွယ်ဘသူ့ဟိုမှတော့ဒါပဲဆိုပြီးရိုက်တာလည်းမဟုတ်ဘူးပေါ့နော်ဒါ memories ကိုရဲ့အနှစ်ယောက်သားအပျော်လေးရောက်မှရတာဘသူ့မှလည်းမနှောက်ရှက်ဘူးအဲကိုတတရနေရပေါ့အဲ့သဘောအနေနဲ့ပဲရိုက်တာပါချားဟိုဘာတော့မှမရှိဘူးမနော် romance တဲ့ပုံရတော့မဟုတ်ပါဘူးရရင်နဲ့တပတ်သားသူ role ကအဲအဲ့လိုပေါ့နော်ရောင်းနေတာဒီလိုပါပဲเนาะနားလည်မှုရပိုပိုရှိလာတယ်ပေါ့အဓိကအဲ့ဒါပါပဲသူပြောသလိုပါနားလည်မှုပိုပြီးခိုင်မြဲလာတယ်ပေါ့အဲ့တော့ဒီလိုအချိန်ကာလတစ်ခုကြာရှိလာတဲ့လည်းပဲခဲ့ခိုင်ခဲ့တဲ့လက်တွေကဘာကြောင့်လို့ပြောလဲရလားကြောင်းတော့ရင်းချစ်လို့ပေါ့ဒါပါပဲလန်ရောဘာမှမဲတာတွေမရဘူးပလန်နေရတော့အခုဒီဟာဒီဝါမဝင်ခင်မှာပေါ့နော်မင်းတို့ဒီ wedding fair ကြီးလို့ခုရှိပါတယ်ဒီ wedding နဲ့ပတ်သက်လို့ပေါ့ဆိုလဲပန်းကိစ္စနဲ့လို့ခုရှိပါတယ်ပြီးတော့နောက်လို့ကိစ္စလည်းခုလည်းရှိပါအဲ့ဒါတော့ဟိုဘာလို့လဲနှစ်ပိုင်းလမ်းပါပါသူ့နှခမ်းမွေးတွေပါရမေဦးရေခိုင်မှာနေတာမရိတ်ဘူးမရိတ်ခိုင်မေဦးကမေဦးကမဟုတ်မေဦးကသူ့မျိုးစိတ်မွေးကြီးနှခမ်းမွေးရိတ်မကြိုက်ဘူးမရိတ်နေပြီသူကရဟိတ်ရှင်တာသူကအရင်ကမေ့ပဲထားရဲဆိုတော့သူကသူ့ကိုသူအိုရထင်းတော့နှစ်ပိုင်းသူကအသက်ကြီးလို့ရှိရင်သူကမျိုးစိတ်မွေးထားရမှာတဲ့ဆိုတော့အသက်30လောက်ထားမှာခုငယ်လို့ရခင်မှာဖြစ်တာမေကမဟုတ်စင်ဝင်ရှိကြိုက်တယ်ဒါပေမဲ့ तू ကလေးဆိုလည်းတက်နိုင်ပြီနော်ငယ်လို့ရချင်မှာငယ်ထားပါဟောတကူမှာလေးတွေဆက်သွားမလဲမပြောက်လို့ပြောတော့အဲနောက်စကူကနေပြီးတော့နောက်နှစ်ပေါင်းများစွာအထိပေါ့နားလည်မှုနဲ့အတူတူအခြေအနေနဲ့အတူတူအလုပ်တွေအများကြီးလုပ်ပြီးတော့တေချာရှေ့ဆက်သွားကြမယ်အကောင်းဆုံးနေဟိုရှောက်လန်းကြမယ်နောက်ဆက်ရှိရအနောက်တွေအများကြီးနဲ့ပြောလို့ရအဲ့လိုပါပဲအဲ့လိုပေါ့နော်ဘုရားကောင်များလည်းနောက်ဘုရားကောင်များလည်းဒီလိုက်တဲ့ကျလည်းဘယ်နှခါတော့ဖြစ်ခဲ့လဲခဏခဏမရင်နိုင်မတွက်နိုင်အောင်မတွက်နိုင်ပဲခဏမှနေလို့တချင်မချင်ရောဖြစ်တယ်ဟုတ်လားအကောင်မကောင်နော်အခုတော့ရင်ဖြစ်ပြာ2ရက်လောက်ပဲရှိသေးတယ်3ရက်လောက်ပဲရှိသေးတယ်ရင်ဖြစ်ပြီးသားလို့ရှိရင်မဟုတ်လေဒီလိုမျိုးပါနော်ဟိုတယောက်နဲ့တယောက်ဘယ်ဟာမကောင်းလဲဘယ်ဟာကောင်းလဲသူ့တော့ကိုကဘာအဆင်မပြေလဲသူကကိုတော့ဘာအဆင်မပြေရှိလဲအဲ့လိုညှိရွာတာပေါ့ဒီဟာဖြစ်ကွာရင်နောက်ခါကျရင်ဒီဟာနဲ့ပတ်သက်လို့ဖြစ်တော့ဆိုရင်အဲ့နဲ့ပတ်သက်လို့ဖြစ်တော့အသိနဲ့ထပ်ဖြစ်တယ်အသိနဲ့အဲ့ဒါဟာထပ်ဖြစ်တယ်အဲ့လိုပေါ့နော်ဖြစ်ပြီးသားဟာနဲ့မဖြစ်တော့ဘူးကအကုန်နိုင်ဘူးဖြစ်နေရဆိုတော့အဲ့တော့ဘယ်လိုလဲဆိုတော့နားလည်မှုကတော့ဆောက်ယူပေါ့နော်အဲ့တော့စစ်စမ်းနေတယ်နည်းနည်းကြုံတွေ့နေရတယ်စစ်သူများပဲဘောပါဘူးအဲ့လိုမျိုးမေဝတ်ထင်ပါလေလူတိုင်းကတော့အမေလူညက်လက်တွေ့ရမှဆိုရှိမှာပါလေနော်ဘာလို့လဲဆိုတော့ဟိုဘယ်လိုနေရံမဖြစ်ဘူးဆိုတော့မဖြစ်နိုင်ဘူးနော်ဟိုပြောင်းတဲ့ကစိတ်ကတိုက်ဆိုင်မှုဆိုတာရံရှားတယ်လေနော်အဲ့တော့ညီရညီအောင်လို့တူညီအောင်လို့မြင်ညီရမှာဆိုတော့အော်ရံကဖြစ်နေပါပဲနော်ရံမဖြစ်တော့လည်းပြင်းစရာကြီးပါနော်ရှိတယ်ဟိုအဲ့လိုသူဆုံးမှငါချောင်းတော့ရှိမေဝတ်နောက်ပိုင်းကိုဘက်ကနေပြီးတော့အရင်စပြီးတော့ short နိုင်အောင်ချိုးတာရယ်ဟုတ်တယ်လေဟုတ်တာအတီးဝယ်လာလေตีเวลาเลยสมมุติดิเข้าเย็นไปตัวกูอตีเวลาเลยสมมุติตัวกูไม่ขอก็ไม่ยอมอ่ะเนี่ยกูอ่ะ तू ไม่ขอไปแม้กูอ่ะอตีนี่กองซ้ําได้อ่ะเนี่ยกูอ่ะน้องนี่ตู้เปลี่ยนละจุเลยตัวกูอ่ะจะไม่ซ่าอะแต่แม้ว่ากู2เย3เย3อยู่บาไปป่ะเนาะแต่คราวนี้แล้วกูอ่ะยังตูซ่าฉ่อเลยขั่นจนน่ะไม่ฉ่อแล้วแหละ तू ฉ่อมล่ะสุบิ๊กโห तू อ่ะมิ้งกูตียังใจดอกခရီးရပြန်လာမင်းကိုဒီတိုင်းချွေးရကာခဏရဲ့ဆိုပြီးသူ့ကိုအများရွက်ဝယ်လာဝယ်လာပြီးတော့ဘာမှတော့မပြောအင်ရှင်းမှဒီတိုင်းလေးချတာချတာသူမိုင်းသေးတင်တာလေအဲဒါပေမဲ့သူစကားမပြောဝင်တဲ့အချိန်မှာလည်းသူ့လည်းကိုကမရှင်းဖြစ်တယ်ဆိုမခေါ်ဘူးပေါ့ဒီညလည်းခေါ်ဖို့စီစဉ်မရှိဘူးကငါပေါ့ဒါပေမဲ့ခွင့်တဲ့အချိန်မှာမင်းကိုဒီမြင်လဲမြင်ကိုအရန်ပြော်ပါအရန်ပြော်ပါပြီးတော့သူ့ကိုတော့ပြန်စကားပြောဆိုကိုကိုတော့ကိုချိန်နေလိုက်တယ်အဲသူချိန်မဲ့လည်းကိုကမင်းကိုဒီကောင်းစားပြလိုက်တယ်ချိန်လို့ရအောင်ချိန်တာဒီနေ့တည်းချောင်းရရတဲ့ပုံပြောမင်းကဒီအရင်ကြိုက်တယ်တခါတည်းအလုံး50တရားလောက်စားတာဆိုတော့အဲဒါဆိုလို့ရှိရင်ဒါအလင်းကြိုက်တာလေးရောဒီကအဲ့လိုမျိုးပဲတက်တာဟုတ်ပြီပြတာပေါ့သူကြိုက်တာလေးဆိုရှင်အမြင်မနေ့ညလည်းသူကြိုက်တာဝယ်လာပဲသူမစားတာသူကအဲ့ဒါစားလဲနေပြီမေဦးဝယ်လာတဲ့မုံကိုစားမေမို့ဝယ်ခင်အဲ့ဆိုင်မှာမေဦးနဲ့ကရံဖြစ်ကြတာပထမရက်ကလင်းကရက်လောက်လောက်ကပါအဲ့မုံစားရင်ရံဖြစ်တာဆိုတော့သူကအဲ့မုံကိုဘယ်တော့တက်တက်လို့မစားတော့မေဦးနဲ့ရံဖြစ်လို့ဆိုပြီးသူကအဲ့ဆိုင်ကိုတော့ရှိရဲသူအင်ရအမေနဲ့ရောအဲ့လိုပဲသူအစားတစ်ခုစားတော့မေဘာလို့အဲ့လိုမျိုးအချိန်မှာရံဖြစ်လိုက်တယ်ဆိုစိတ်နှောင့်ရှိပြသွားတော့အဲ့အစားစားဘယ်တော့မှမစားတော့တက်တက်တော့မှတ်သွားတာအဲ့လိုမစားအစားစားနှစ်မျိုးလောက်ရှိပြီတကူကအုံနမင်းနောက်တစ်ခုကတော့အဲ့ဖြွေကြီးစနွေးမကင်ပေါ့အဲ့နေရာနေစားပြီးတော့နောက်စားဖို့အစီအစဉ်မရှိတော့ပြတ်တယ်နော်ဟုတ်တယ်ပြတ်တယ်နော်ဘယ်လိုလဲအပေးကြတယ်တပုတ်လေးနဲ့အပေးကြတယ်ဆိုတော့ဒါလေးပြတ်တယ်လေးတော့
အဲထရီထူတော့မရှိပါဘူးအာအရင်အထက်ပို့ပြီးလုပ်ပြီးစူးစမ်းနေပါတယ်အရင်အထက်ပို့ပြီးလူကောင်းတယောက်ဖြစ်အောင်အကောင်းဆုံးပို့ပြီးစူးစမ်းနေပါတယ်လို့ဟုတ်ကျွန်တော်လည်းအများကြီးစူးစမ်းနေပါတယ်လို့ပါ Thank you.